အားလုံးမင်္ဂလာပါဒီနေ့อ่ะဗောနော်အဲ့လိုဆိုတွေပုံမှန်ဒီ deep learning specialization ကိုလုပ်နေတာအခုဆိုရင်6လမြောက်တောင်ရောက်နေပြီဗောနော်ဒီနေ့တော့လည်းဆိုနောက်ဆုံးကိုသူ specialization မှာရှိရနောက်ဆုံး course ဖြစ်တယ်ဗောနော်ဒီ sequential model ဆိုတဲ့ course လေးလေ့လာကြမယ်ဗောနော်ပထမဆုံးဒီဟာကိုထုံးစံအတိုင်းပဲလို့ဆိုဒီ financial aid လျှောက်တာအရင်သွားလုပ်မယ်ဗောနော် financial aid လျှောက်ပြီးတော့မှလည်းဆို enroll ကိုသွားလုပ်ကြမယ်ဆိုတဲ့အတိုင်းသွားမယ်ဗောနော်လို့ဆိုတော့ပထမဆုံးဒီကလေးတစ်ခါမလုပ်ဘူးတဲ့ဆိုရင်လည်းဆိုအခုလုပ်တဲ့ method လေးကိုသုံးပြီးလုပ်သွားလို့ရပါတယ်ဗောနော်ပထမဆုံးဒီနှစ်ခုကလေးလုပ်လိုက်မယ်ပြီးသွားရင် I agree ဆိုတဲ့ဟာလေးပေါ့နော်အဲ့ဒါလေးတစ်ချက်လုပ်လိုက်ပါလို့နော်ဒါကတော့ဘာမှမဟုတ်ပါဘူး trade 2ကကိုကဒီစားလေးကို application မှာကိုတကယ်အဖြစ် information အမှန်တွေထည့်ပေးတယ်ဗောနော်ပြီးတော့ပြီးအောင်လုပ်မယ်ဆိုတဲ့အကြောင်းနည်းနည်းဂရိဝင်ခံချက်လေးလက်မှတ်ထိုးတယ်ဗောနော်လို့ပြောလို့ရတယ်ဒီမှာစပုံမှန်အတိုင်းပဲဒီမှာကိုကျောင်းသားအဖြစ်ကွာဒီမှာစာတက်နေတာလားဒါမှမဟုတ်တခြားထည့်ချင်တာလားပုံမှန်ဆိုလဲဆိုရင်ဒီတခြားထည့်ချင်တဲ့ထည့်ပေါ့နော်ဒါမှမဟုတ်လဲ college degree လောက်ထည့်တာအများတယ်ကိုယ့်ရဲ့ဒီပုံမှန်အခန်းကပုံမှန်တိုင်းဆိုရင်100လောက်ထည့်လို့ရတယ်ဗောနော် USD ဒီမှာဆိုတော့ USD ပမာဏကိုပြောတာဗောနော်100အောက်လောက်လေဆိုရင်ပြဿနာမရှိပါဘူးအဆင်ပြေဒီမှာဆိုပုံမှန်ဆိုလို့ဆိုကျောင်းသားဖြစ်ပုံမှန်ကျောင်းသားလေးလောက်ပဲထည့်လိုက်ပါပြဿနာမရှိဘူးဒီတိုင်းလေးပဲကိုဘယ်လောက်ပြန်ပေးနိုင်မလဲပါမလဲဆိုတဲ့ဟာလေးကိုဆိုရင်0ပဲပုံမှန်ထည့်လိုက်တဲ့သဘောလေးပေါ့နော်ခုနကဒီ essay နှစ်ပုတ်ပေါ့နော်ခုနကလည်း messenger ထဲမှာလည်းပို့ထားတယ်ပေါ့နော်ဒီကလေးကိုမှမရှိဘူးဆိုရင် messenger ဟာလေးပဲယူသုံးလိုက်ပေါ့နော်အဲ့ဒါလည်းအဆင်ပြေပါတယ်လို့နော်အဲ့ဆိုက messenger ထဲမှာလည်းပို့ထားပေးတယ်ပေါ့နော်ဒီလိုဒါလေးကိုလိုချင်နေဆိုရင်လည်းဒီမှာလာ download လည်းရတယ်ပေါ့နော်ဒီဟာလေးကတော့ essay 150 essay ရေးခိုင်းတဲ့ဟာလေးဆိုပြန်ပြီးရေးထားတဲ့သဘောလေးပါပဲအရင်တော့ဘာမှ trade မဟုတ်ပြီးသွားရင်သူကဒီမှာသွားပြီးတော့ကိုကပြန်ပေးဖို့အစီအစဉ်ရှိတာပေါ့နောက်ပိုင်းကျရင်ကိုမှ low interest လုပ်တဲ့ဟာကျရင်သူတို့ဘယ်လိုမြင်လဲကိုကပြန်ပေးနိုင်လားမလားနည်းနည်းပေါ့နော်အဲ့လောက်လေးပဲသူကပြောတာပါအဲ့လိုဆိုဒီဟာလေးလုပ်ကြမယ်လုပ်လို့အဆင်ပြေလားဆိုတဲ့အကြောင်းလေးပြောတာပါအဲ့ဆိုတော့ yes လို့ဖြေလိုက်ပေါ့ no ဆိုတော့ essay တစ်ခုထပ်ရေးရမှာဆိုတော့ပေါ့နော် yes လေးဖြေလိုက်ပြီးရင် submit လုပ်လိုက်ရုံပဲပေါ့နော်အဲ့လို submit လုပ်ပြီးသွားရင်ပုံမှန်ဆို Coursera မှာပေါ့နော်သူက15ရက်စောက်ပြီးတော့မှဒီဟာ approve ပေးတဲ့သဘောတရားရှိတယ်ပေါ့နော်အခုဆိုရင်လည်းဆိုတာဒီနေ့က16ရက်နေ့ဆိုတော့1ရက်နေ့ပေါ့နော်ဒီနောက်လာ1ရက်နေ့ကျရင်လည်း financial aid ကို approve ဖြစ်မယ်ဆိုပြီးတော့သူကပြောသားတဲ့သဘောလေးပေါ့ဒါကတော့ပထမဆုံးအနေနဲ့ဆိုတော့ financial aid ကို apply လုပ်ပြီးသွားပြီ apply တော့လုပ်လိုက်တယ်ဟုတ်တယ်ခုနကလည်းဆိုတော့ဒီ course ကိုသွားပြီး enroll မလုပ်ရသေးဘူးပေါ့နော်ဆိုတော့ဒါကို enroll လုပ်တာကိုပြန်သွားလုပ်ကြမယ် Coursera ကိုသွားပြီးတော့လေဒီကိုရဲ့ဒီ my course ကိုလည်းသွားပြီးတော့ my course ကိုသွားတာဖြစ်တနေရာသွားလို့လည်းရတယ်ပေါ့နော်ခုန course ကိုပဲပြန်ရှာလိုက်ပေါ့နော်ရှာပြီးတော့လည်းဆိုဒီခုနကတော့ financial aid ကို apply လုပ်လိုက်တာဖြစ်တဲ့အတွက်အောက်မှာ financial aid available ဆိုတာဟာလေးမပေါ်တော့ဘူးပေါ့နော်အဲ့ဒါလေးမပေါ်တော့ဆိုတာကို apply လုပ်ပြီးသွားပြီပေါ့နော်ကို email မှာပြန်စစ်ကြည့်ပေါ့ကို email ထဲမှာ financial aid ကပါနေပြီလားမပါနေဘူးလားfinancial aid လျှောက်ထားတဲ့ဟာကိုကို email စီကိုပို့ထားလားမပို့ထားတဲ့ဟာလေးတစ်ချက်စစ်ပေါ့နော်ပုံမှန်ဆိုရင်သူပို့လိုက်ပါမှာအဲ့ဆိုမပို့ဘူးဆိုရင်တစ်ချက်ပြန်ကြည့်ပေါ့နော်ကိုမလျှောက်ရသေးတာလားဒါမှမဟုတ်ဘာ step တွေကြံခဲ့တယ်အဲ့လေးသိထားစေချင်ပါတယ်လို့ပြီးသွားတော့ဒီ enroll for free ကိုနှိပ်ပေါ့နော်ပြီးသွားရင်အောက်မှာအသေးဒီ audit လေးကိုရှာပေါ့နော်တခြားဟာတွေမှာနေဒီဟာဆိုစံဘန်ကတ်တွေပါတော့ထိတ်ခိုင်းမှာဆိုလို့ပေါ့နော်ဒီ audit လေးကိုနှိပ်လိုက်ရုံပါပဲလို့နော်ကဲပါအဲ့လိုဆိုတော့ဒီဟာဆိုဒီ course ကိုသွားကြည့်လို့ရပြီပေါ့နော်ထုံးစံတိုင်းပဲဒီ course ထဲမှာသူကဒီမှာဒီ course မှာဆိုရင် week က3 week ပဲရှိတယ်ပေါ့နော်လို့ဆိုတော့အရင်ကြီးတော့မများဘူးလို့တော့ထင်တာပဲပေါ့နော်ဆိုတော့ဒီမှာဆိုရင်သူက grade မှာဒီမှာဆိုဘာတွေပါမလဲဆိုတော့သူရဲ့ grade မှာဒီ quiz လေးတွေပါမယ် programming assignment လေးတွေပါမယ်ပေါ့နော် programming assignment တော့တော်တော်လေးများတယ်သိထားမယ်တစ်ခုနှစ်ခုသုံးခုပါမယ် quiz တစ်ခု programming assignment တွေပေါ့နော်ဒီလိုမျိုး log ဖြစ်နေတဲ့ဟာလေးရပေါ့နော်သူကတကယ်လို့လဲဆိုခုန financial aid လျှောက်ထားတာအခုဖြစ်သွားပြီဆိုရင်ဒီဟာတွေအကုန်လုံး unlock ဖြစ်သွားမယ်ပေါ့နော်လိုပုံစံမျိုးလေးဒါကတော့ပုံမှန်ကိုဒီဟာလေးကိုဘယ်လို enroll လုပ်တင်လဲပါလဲဆိုတဲ့အကြောင်းလေးပေါ့နော်ဆိုတော့ဒီနေ့ course စလုပ်တဲ့ဟာကိုသွားရအောင်နော်ဆိုတော့လည်းအကောက်လည်းပြန်ဝင်လိုက်မယ်ဒါကလည်းဆိုတော့ကျတော့ကျောင်းကအကောက်ဆိုတော့လေအဲ့လိုမျိုးလုပ်ကြမလို့တချို့ကျောင်းသား EDU ရှိ EDU Gmail တွေရှိတဲ့သူတွေဆိုရင်ပေါ့နော်သူကဒီ financial aid လျှောက်စရာမလိုကိုယ့်ကို auto enroll လုပ်လိုက်လို့ရတယ်ပေါ့နော် auto enroll လုပ်လိုက်ရင်သူကကိုယ်မှာကိုယ်စာထဲမှာတစ်ခါတည်းပါပြီးသားပေါ့နော်အဲ့လဲဆိုရင်ဒီဟာတွေကအကုန်လုံးဒီမျိုးခုန unlock ဖြစ်မနေတော့ဘူးပေါ့နော်ဒီမျိုးကိုဒီမျိုးကိုကြိုက်တဲ့ team မှာသွားဖြည့်လို့ရတဲ့သဘောလေးဖြစ်နေဟုတ်ပြီနော်အဲ့လိုဆိုတော့ဒီနေ့ကအဲ့လိုဆိုဒီဖတော့တော့လည်းဒီဟာလေးနဲ့ပတ်သက်နေနေ explain လုပ်သိချင်တယ် list လုပ်ချင်တယ်ပေါ့နော်ဒီ course ကဘာသင်ရမှာလဲပေါ့နော်ဒီ course ကဆိုရင်သူက9 course မြောက်တောင်ဖြစ်နေပြီဆိုတော့နောက်ဆုံး course ပေါ့နော်ဒီဟာလေးက machine learning ကပါလဲဟို neural network ကပါလဲ CNN ကပါလဲအနည်းဆုံးအဲ့ဒါတွေတော့သိသင့်နေပေါ့နော်ဒီမှာဒီ course ရောက်နေပြီဆိုရင်လေဒီမှာဆိုရင်ဒီ course မှာလဲဆိုတာဒီမှာဘာတွေတောင်းသင်ရမလဲအရင်ဘက် course 4မှာ CNN နဲ့ပတ်သက်တဲ့ course 4ကလည်းဆိုအဓိကဘာကိုထားလဲဆိုတော့ဒီ image နဲ့ video တို့ computer vision တို့အဲ့ဒါအဓိကထားခဲ့တယ်ပေါ့နော်ဒီ course ကကြတော့ဒီမှာဆို natural language ပေါ့နော်အဲ့ဒါနဲ့ပတ်သက်တာပို့ပြီးဦးစားပေးမယ် sequential data တွေပေါ့နော် time series data တွေအဲ့ဒါတွေဦးစားပေးပြီးလေ့လာမယ်ပေါ့နော်ဒီမှာဆိုရင်
natural language တွေဖြစ်တဲ့အတွက် text ပါမယ် audio ပါမယ်အဲ့ဒါ text နဲ့ audio ဘက်ကိုပို့သွားတယ်ပေါ့နော်အရင် course ကကြတော့ computer vision ဆိုတော့ video တွေပါ image တွေဘက်ကိုသွားတယ်ပေါ့နော်အဲ့ဒါတစ်ချက်ဒီမှာဆိုရင်ဒီမှာဆိုရင်ကွာအဲ့လိုဆို CNN model ကိုသုံးမှာမဟုတ်ဘူးသူက data type မတူတာဖြစ်တဲ့သူရဲ့ဒီ neural network မှာသုံးတဲ့ architecture တွေလည်းတစ်ခုနဲ့တစ်ခုမတူချဘူးပေါ့နော်ဒီမှာဒီ speech recognition အတွက်သုံးတဲ့ဟာမျိုးလေး music နဲ့ပတ်သက်တဲ့ဟာတွေသုံးတဲ့ဟာလေးတွေပြောရရင်ပေါ့နော်အဲ့လိုဆိုမြန်မာကနေ English translate လုပ်တာလို့ Google translate တွေပေါ့နော်အဲ့လိုမျိုးတွေအတွက် machine translation တွေဘယ်လိုသုံးတာလဲပြီးတော့ဒီကိုယ့်ရဲ့ပေါ့နော်ဒီ natural language ဆိုတာကကိုပြောတဲ့စကားကို machine ကဘယ်လိုနားလဲ voice assistant ပုံစံမျိုးလေးပေါ့နော်အဲ့တော့ကို text to speech လို့ရှိတာပဲဟုတ်တယ်တခါကြာရင်ကိုက receive ကနေပြီးတော့ data ပြောင်းတာတယ်အဲ့ဒါမျိုးတွေပို့ပြီးအသားပေးသွားတဲ့ဟာမျိုးပေါ့နော်နောက်တော့ sequential data တွေဆိုတာကလည်းဘယ်လိုပြောရမလဲဒီအဲ့လိုဆို stock data stock market data တို့ပြီးသွားရင်ဒီကိုတက် exam များပေးနေရပါခေါ်မလဲအပူချိန်ပေါ့နော်ဒီနေ့အပူချိန်နဲ့မနေ့ကအပူချိန်နဲ့ဘက်ကအပူချိန်နဲ့အဲ့လိုမျိုးဟာမျိုးတွေ data မျိုးပို့ဦးစားပေးတာပေါ့နော်ဒီ course ပြီးသွားရင်ဆိုတော့ဘာကိုသိရမလဲဆိုဒီမှာဆိုရင်သူကဒီ RNN ပေါ့နော် recurrent neural network အကြောင်းပို့သိရမယ်ပေါ့နော်ပြီးသွားရင်ဒီနှစ်ခုပေါ့နော်ဒီနှစ်ခုကလည်းသူ့ရဲ့ပြောမယ်ဆိုရင်ဒါ neural network မှာရှိတဲ့ architecture လေးပေါ့နော် CNN လိုပဲဒီဟာကလည်းနောက် RNN တို့ LSTM တို့ဒီဟာတွေနဲ့ပတ်သက်ပြီးတော့အသေးစိတ်လေးလာမယ်ပေါ့နော်ဒါတွေတစ်ချက်သိရပို့ပြီးတော့သိလာမယ်ပေါ့နော်နောက်တော့ကြာဒီ sequential model တွေကိုသုံးပြီးတော့ပေါ့နော်ခုနကဒီ RNN တို့ဒီ LSTM တို့ RG တို့အဲ့ဒီ model တွေသုံးပြီးတော့လည်းဆိုဒီ natural language နဲ့ပတ်သက်တဲ့ problem လေးလုပ်ကြမယ်ပေါ့နော် text synthesis ဆိုတဲ့စကားလုံးကဒီမှာပြောမယ်ဆိုရင်ပေါ့နော်ဟိုအတုလုပ်လိုက်တဲ့ပုံစံမျိုးလေးပေါ့နော်ကိုသက်ဗီဒီယိုမှာလည်းပြောသွားသလိုပေါ့နော်ဒီ machine ကဘယ်လိုsynthesis နဲ့ပတ်သက်ကိုသက်ပြောရလဲဆိုကြမယ်ရေနံနဲ့ပတ်သက်တာပြောသွားတယ်အတုလုပ်တဲ့ပုံစံမျိုးပေါ့နော်ဘယ်လိုလုပ်လဲဆိုကြပြောတာပြောရရင်ပေါ့နော်အဲ့ apply လုပ်ပြီးတော့ဆိုပါ audio application လုပ်ကြမယ် speech recognition နဲ့ပတ်သက်တာလုပ်မယ် music synthesis နဲ့ပတ်သက်တာလုပ်ကြမယ်နော်ဒီအားဆိုရင်ဒါနောက်ဆုံးပေါ့နော် course 5ခုလည်းရောက်နေပြီဒီမှာဒီပထမ course ကနောက်ဆုံး course ကိုဝင်လာပါလို့လေးထောင်ပြီပါဒီမှာလေးရင်ထူပါမယ်နောက်ဆုံး first course 1နဲ့ course 5ထိအောင်ရောက်လာတာကြော်သူပါမယ်ထုံးခန့်လေးပါမယ်ဟုတ်တယ်ဟုတ်လက်သိတာ3ယောက်လောက်တော့သိတယ်အော်ကိုရဲမြက်လည်းပါတယ်ဟုတ်တယ်ကိုရဲမြက်လည်းပါဒီလူတွေကပေါ့နော်အဲ့ဆိုဒီ course 1ကနေပြီးတော့ course 5ခုထိပေါ့နော်လုံးဝသေချာဆွဲရှိနဲ့လိုက်တဲ့လူတွေပါ congratulation ပါလို့ဟုတ်ပြီလားဒီဟာလည်းတစ်လားလောက်ပဲကြာမယ်လို့တော့ခံမှန်းနေပေါ့နော်တော့ week က3 week ပဲဆိုတော့ဒီဟာလေးပြီးသွားရင်ဆိုဒီ specialization certificate တစ်ခုလုံးရကြမယ်ပေါ့နော်ဆိုတော့ let's do it ဟုတ်ပြီနော်ဒီကဒီနေ့ဒီဘက်ဘာဖြစ်ကုန်ပြီဒီ course ကကြာတာပေါ့နော်ဘာပဲအဓိကသင်ရမလဲဆိုတော့ဒီခုနကCNN လိုပဲဒီမှာလည်းတခြား architecture တချို့ဟာလေးကိုသင်ရမယ်ဟုတ်ကြာ okay မောင်လေးဝေရန်လဲဆိုရင်ဒါငါ course လုံးပါတယ်လို့ပေါ့နော်ဝေရန်အောင်တို့ဘာလို့ဒါငါ course လုံးလာတက်တဲ့လူတွေပေါ့နော်ဒီမှာဆိုအဓိကပေါ့ဒီ machine learning မှာဒါကတော့လို့ဆိုနည်းနည်းအခု model ဘက်တွေရောက်နေပြီဆိုတော့နည်းသူများအနေနဲ့ပြောလို့နည်းနည်းနောက်ဆုံးဆင့်ရောက်နေပေါ့နော်ဒီ model တွေကိုကအနည်းဆုံး theory ဘောနားလည်ပြီးဆိုရင် programming လိုက်ပြီးတော့ဒီချွတ်ချွတ်ဟာလေးလိုက်လုပ်လို့ရတဲ့အဆင့်ရောက်နေပြီပေါ့နော်တကယ်လို့ဒီဘက်တွေနားလည်တယ်ဆိုရင်ဟုတ်ပြီဒီမှာဆိုရင်ဒီ V1 မှာပေါ့နော်ဆိုဘာလို့လေ့လာရမလဲဆိုပြီးတော့ V1 နဲ့ပတ်သက်တဲ့ဟာလေးနည်းနည်းပြောသွားတယ်ဒီမှာဆိုရင်လဲဆိုတာ recurrent neural network ဆိုတာဘာကိုပြောနေလဲပြောတာလဲပေါ့အဲ့လို neural network နဲ့ပတ်သက်ပြီးတော့အများပုံမှန် neural network တွေခဏခဏလေ့လာရပါတယ်လားကိုစောစာအုပ်မှာ recurrent နဲ့အကြောင်းလေးပြောရလားသတိမထားဘူးပြောရတာ recurrent အကြောင်းကိုစောပြောရသေးလားပြောသေးဒီ ANN နဲ့ပတ်သက်မပြောရသလားလို့နော်သိတယ်ပြောတော့မှတ်မိလားပြောသေးမှတ်မိလား recurrent အကြောင်းပြောရသေးလားပုံမှန် neural ပြောထင်တာမပြောထင်တယ်နော်ပုံမှန် neural network တွေချာနည်းနည်းမတူဘူးပေါ့နော်တမျိုးလေးစဖြစ်တယ်ပေါ့နော်ခွဲတယ်ပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးသူကဘာကြောင့် recurrent neural network ကိုသုံးရလဲပေါ့နော်ဒီကအဲ့လိုအများနဲ့ပြောဒီအဲ့လိုဆိုဒီ machine learning လုပ်နေတဲ့ဟာကိုယ့် input တွေက data တွေလေအဲ့လိုဆိုတော့ကိုက audio data ဆိုရင်တမျိုးလုံးမယ်ဒီခုန computer vision ဆိုတဲ့ဒီ image တို့ video data တွေဆိုတမျိုးလုံးပဲပေါ့နော်သူ model တွေကတယောက်တယောက်တူလေ့လာတာမတူကြဘူးပေါ့နော်သူတို့အနေထားလည်းမတူပုံစံချင်းလည်းမတူဆိုတော့လေအဲ့လိုဆိုတော့ဒီ model မတူတာဖြစ်တယ်ဘာမှမဖြစ်ကုန်ဘူး data မတူတာဖြစ်တဲ့အတွက်ပေါ့နော်အဲ့ဒါဆိုတော့သူနဲ့ live fat model တွေ create လုပ်ခဲ့တဲ့ပုံစံမျိုးလေးပေါ့အဲ့ဒါကြောင့်ဒါလည်းဒီဆို computer vision မှာဆို CNN အသားပေးထားတယ်ကြလို့ဒီ sequential data တွေမှာဆိုလည်းဆိုတော့ဘာအသားပေးလဲဆိုတော့ recurrent neural network architecture ဘက်ကိုပို့ပြီးအသားပေးသွားတယ်ပေါ့နော်အဲ့လိုပုံစံမျိုးတွေများတယ်ပေါ့နော်အဲ့လိုမျိုးပုံစံလေးဟုတ်ပြီဒီမှာဆိုရင်ဒီ video က2 minute ပဲကြာတယ်ပေါ့နော်ဒီမှာသူကပြောမလဲဆိုတော့ဘာဖြစ်လို့ sequential model ကိုသုံးဖို့လိုအပ်လဲပေါ့နော်ဒီ recurrent တို့ LSTM တို့ RG တို့ဘာဖြစ်လို့လိုအပ်လဲပေါ့နော် sequential တွေလိုအဲ့ computer vision တွေမှာတချို့နေရာတွေမှာဆိုရင် computer sequential နဲ့ video ကိစ္စကိုပေါ့နော် next ကဘာဖြစ်မလဲ predict လုပ်တဲ့ခါမျိုးကြာရင်လည်းဒါ sequential သုံးတယ်လည်းသုံးမယ်ပေါ့ဒါပေမဲ့တော်တော်များများကကြာတာ video နဲ့ပတ်သက်တဲ့ data တော်တော်များဆိုရင် image နဲ့ video ကကြာပုံ video ကလူတွေ image ပြန်ပြောင်းတယ်ပြောင်းပြီးတော့မှဒါနဲ့တို့တွေကဒီတခြား machine learning problem တွေ solve ကြတယ်ပေါ့နော် sequence နဲ့ပတ်သက်တာကိုတိတ်ပြီးတော့အလေးမပေးသေးဘူးဒီမှာကြတော့လဲဆိုတာ sequence နဲ့ပေါ့နော်ဒီလို sequential ပေါ့နော် time series ပုံစံမျိုးပေါ့နော်အချိန်ဒီကသူ sequence step by step သွားတဲ့ဟာလေးကိုပို့ပြီးတော့အသားပေးမဲ့ပုံစံမျိုးပေါက်တယ်ပေါ့နော်။ဘာဖြစ်လို့အဲ့ဒါအရေးပါလဲဆိုတော့ပြောကြည့်အောင်နော်။
Andrew နိုင်ဝင်နော်လည်းလည်း9လ6လလောက်တော့သိချလေးကြည့်နေရမှာအဲ့ဒါသူချောလာတာ Welcome to this 5th course on deep learning. In this course, you learn about sequence models. What are the most exciting areas in deep learning? Models like recurrent neural networks, or RNNs, have transformed speech recognition, natural language processing, and other areas. And in this course, you learn how to build these models for yourself. Let's start by looking at a few examples of what sequence models can be useful. In speech recognition, you are given an input audio clip, X, and asked to map it to a text transcript, Y. Both the input and the output here are sequence data because X is an audio clip, so that plays out over time, and Y, the output, is a sequence of words. So sequence models, such as recurrent neural networks and other variations you learned about a little bit, have been very useful for speech recognition. Music generation is another example of a problem with sequence data. In this case, only the output Y is a sequence. The input can be the empty set, or it can be a single integer, maybe referring to the genre of music you want to generate, or maybe the first few notes of the piece of music you want. But here, X can be nothing, or maybe just an integer, and the output Y is a sequence. In sentiment classification, the input X is a sequence. So given an input phrase like, there's nothing to like in this movie, how many stars do you think this review would be? Sequence models are also very useful for DNA sequence analysis. So your DNA is represented by the 4 alphabets A, C, G, and T. And so given a DNA sequence, can you label which part of this DNA sequence, say, corresponds to a protein? In machine translation, you are given an input sentence, voulez-vous chanter avec moi, and you're asked to output the translation in a different language. In video activity recognition, you might be given a sequence of video frames and asked to recognize the activity. And in named entity recognition, you might be given a sentence and asked to identify the people in that sentence. So all of these problems can be addressed as supervised learning with labeled data X, Y as the training set. But as you can tell from this list of examples, there are a lot of different types of sequence problems. In some, both the input X and the output Y are sequences, and in that case, sometimes X and Y can have different lengths, or in this example and this example, X and Y have the same length. And in some of these examples, only either X or only the output Y is a sequence. So in this course, you learn about sequence models that are applicable to all of these different settings. So I hope this gives you a sense of the exciting set of problems that sequence models might be able to help you to address. With that, let's go on to the next video where we start to define the notation we'll use to define these sequence problems. Welcome to this. ဒီဟာလေးကခုန Alex ပြောတဲ့ဟာလေးပဲသိချာလေးသူပြန်ပြီးတော့သူကိုယ်တိုင်လည်းပြန်ပြောသွားတယ်ပေါ့နော်ဒီမှာဆိုသူပြောတဲ့ဒီသူ solve ခြင်းတဲ့ problem လေးဆိုလည်းသိထားပြီးတစ်ချက်ကြည့်အောင်ပထမဆုံးဟာဆိုဒီ speech recognition နဲ့ပတ်သက်တာပေါ့နော် speech နဲ့ပတ်သက်တဲ့ဟာကြာရင်ကို input ပေးတဲ့ခါကြာရင်ကို audio ပဲပေးမှာကွာ audio ပဲပေးပြီးကို sequence လိုက်ပေးမယ်ပေါ့နော်ဒီပထမ second မှာဘယ်လိုပြောရဲဒုတိယ second မှာဘယ်လိုပြောရဲတတိယ second မှာဘယ်လိုအဲ့လိုမျိုးပြောတဲ့ဟာကိုပေးပြီးတော့မှဒါလည်းပြီးတော့မှအဲ့သူ့ရဲ့ tone ပေါ်မူတည်ပြီးတော့ပေါ့နော်သူ့ရဲ့ဟာကိုဒီဟာဒီလိုမျိုးဟာတွေကဒီလိုပြောပါတဲ့ပုံစံမျိုးလုပ်တဲ့ပုံစံမျိုးပေါ့နော် speech recognition ဆိုတာခဏလေးဆိုဒီ Google Assistant သုံးတာဖြစ်ဖြစ်ဒါမှမဟုတ်လည်း Amazon Alexa သုံးတာဖြစ်ပေါ့နော်ဒီလိုမျိုး Google Android က Google Speak ပေါ့နော်ဗာလေ iPhone ကကြပါဗာလေ Siri ထင်တယ်အဲ့လိုမျိုးဟာလေးကဒါသူ့ရဲ့ example လေးပေါ့နော်အဲ့ဒါမျိုးလေးသုံးပြီးလို့ဆိုရင်ဒီဟာလေးနဲ့ပတ်သက်ပြီးတော့ဒီဟာ speech recognition ဆိုတာဘာလုပ်လဲဆိုတော့မြင်မှုမဲ့ထင်တယ်ပေါ့နော် music generation ကြတော့လဲ state တော့အရင်တော့နားမလဲဘူးဒါပေမဲ့သူပြောတဲ့ထာရဆိုရင်ပေါ့နော်ကိုကတော့တခုကိုလုပ်ချင်တယ်ဒီမျိုးတခုကိုပေးလိုက်တယ်ဒီသင်္ကတတွေစိတ်နားမလဲဘူးဒီဟာလေးသူဘာပြောလိုက်တယ်ဆိုတာလေးကဒါပေမဲ့တော့ဒီ music ထွက်လာတဲ့ပုံစံမျိုးလေးပေါ့နော်ပြန်ကြည့်အောင်သူဒီ music နဲ့ပတ်သက်တာပြောတယ်အဓိကကတော့ဒီ music generation နဲ့ပတ်သက်တာကိုသူပြောသွားတဲ့အချိန်မှာပေါ့နော်သူ input ကတော့ empty set လို့သူပြောသွားတယ်ကိုကဘာမှမပေးတော့တယ်မင်းတို့ empty set မပေးဘဲနဲ့သူက music ကို generate လုပ်ခိုင်းတဲ့ပုံစံမျိုးလေးပေါ့နော်ဘာကိုပြောချင်မှန်းတော့လည်း state မသိသေးဘူးဒါပေမဲ့သူပြောချင်တာ empty set လို့ပဲသူပေးတာ music ကို generate လုပ်ခိုင်းခြင်းနဲ့လုပ်ခိုင်းမယ်ပေါ့နော်ဒီမှာသူ empty set ကဘာကို refer လုပ်နေလဲဆိုတာသိပြီးတော့မသိသေးဘူးပေါ့နော်နောက်တစ်ခုကဒီဟာကိုလိုချင်တဲ့ music ကိုထုတ်ပေးတယ်လို့ပုံစံမျိုးပေါ့နော်ကိုဒါမှမဟုတ်လည်းကိုက Y ကိုပေးပြီးတော့ H ကိုထုတ်ခိုင်းတာလားအဲ့လိုမျိုးလည်းသိပြီးတော့ဟိုဘက်ပုံမှန်ဆိုဒီ direction ပဲသွားတာများတယ်ပေါ့ဒီလိုမျိုးသွားတာမျိုးသိမတွေ့ဘူးတခါမှတို့ကဒီ sentiment ကလည်း classification ကတော့ဒါလုံးဝ classical example ပေါ့နော်သူကကိုဒီ movie recommendation ပဲဖြစ်ပါဖြစ်ပေါ့နော်သူရဲ့ sentiment ဆိုစကားလုံးဒီမှာဘာကိုပြောလဲဆိုတော့ဒီစာတဘိုက်ကပေါ့နော်လူတွေသူ့ရဲ့အမြင်ကကောင်းလားဆိုးလားအရင်
ဘယ်လိုမြင်လဲပေါ့နော်လူတွေအနေနဲ့ကဖတ်လိုက်တော့သိတယ်ပေါ့နော်မရှင်းဘယ်လိုသိအောင်လုပ်ပေးမလဲငါတို့ဒီစာတစ်ပိုက်ပေးလိုက်မယ်ဒီဟာဒီစာတော့ကသူဒီ sentiment ကလုံးဝကိုယ့်ဘက်ကိုသွားလာလုံးဝဆိုးတဲ့ဘက်ကိုသွားလာအဲ့ဒါလေးတစ်ချက်စမ်းစစ်တယ်ဆိုတဲ့သဘောပေါ့နော် sentiment analysis လို့ခေါ်တယ်ဒီမှာဆိုသူက sentiment classification ဖြစ်တဲ့အတွက်သူက okay ဒါမှမဟုတ်လေဒီ sentiment တစ်ခုဒီစာပိုက်တစ်ပိုက်ကပေါ့နော်မကောင်းဘူးဒီစာတစ်ပိုက်ကတော့လုံးဝ negative ဆန်လုံးအားကြီးတယ်ဒီဟာကျတော့ positive ဆန်တယ်အဲ့ဒါမျိုးစစ်တဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးဆိုဒီမှာဆိုဒီစာပိုက်လေးကိုသူကြည့်ပြီးတော့ပေါ့နော်ဒီမှာဆိုဒီ movie recommendation system ဆိုပါဆိုနော်သူပြောတဲ့စာပိုက်လေးကိုကြည့်ပြီးတော့မှအော်ဒီဟာကြီးကမကောင်းငါ recommend လေးပေါ့နော်သူပြောတဲ့ဟာရဆိုငါသူ့ web မပေးတော့မယ်အဲ့လိုမျိုးအရင်လုံးဝ positive case ဆိုရင်တော့ဒါလုံးဝကိုကသွားပြီးတော့4 star 5 star ပေးချင်တယ်ပေးမယ်ပေါ့နော်သူရဲ့ဒီ sentiment ပေါ်မူတည်ပြီးတော့ပေါ့နော်သူလူတွေဘယ်လိုမြင်လဲဆိုပြောလို့အဲ့ဒါကိုလည်း machine learning မှာအဲ့လိုမျိုး sort လို့ဆိုကြောင်းလေးသူပြောသွားတယ်ပေါ့နော်နောက်ကပါဆို DNA နဲ့ပတ်သက်တဲ့ sequence နဲ့ပတ်သက်တဲ့ဟာလေးပေါ့နော် DNA နဲ့ဆိုရဲအကြောင်းဆိုတော့ဒါ medical doctor တွေပိုသိမယ်ပေါ့နော်လဲဆိုသိတော့မသိဘူးဒါပေမဲ့ပြောချင်တာကိုတစ်ခုပေးပွားရင်ဒီဟာဘယ်လိုမျိုး protein တွေနဲ့ဘယ်လို map လုပ်ပြီးနေပါမယ်အဲ့ဒါမျိုးတွေ sequence data တွေပေါ့နော်ဒီလိုမျိုးဒီဟာကြည့်မယ်ဆို sentiment ဆိုလဲဟာသူက paragraph တစ်ခုကအရှင်းနဲ့အနောက်နဲ့အကုန်လုံးကအစဖြစ်နေတာဖြစ်တဲ့အတွက် sequence လေးတွေဖြစ်နေတယ် speech ဆိုလဲကြည့်ရင် sequence လေးဖြစ်နေ music note တွေဆိုလဲကြည့်မသိထားဘူးဆို sequence လေးတွေသတိထားမှာနော်ဒီမှာ sequence ဆိုတဲ့စကားလုံးကပြောရမယ်ဆိုရင်အချိန်တိုင်းတာအစနဲ့အဆုံးပေါ်မူတည်ပြီးကြည့်သွားတဲ့သဘောလေးပေါ့နော်ဒီ machine translation ကခုနကလည်း example ပေးတဲ့အတိုင်းပါပဲမြန်မာ Burmese ကနေပြီးတော့ဒီ English ပြောင်းတာဒီ English ကနေ Burmese ပြောင်းတာ Google Translate မှာလုပ်နေကြတဲ့ဟာမျိုးပေါ့နော်အဲ့ဒါတွေပိုမြင်သာထင်သာရှိမယ်ခုနကလည်း video activity နဲ့ပတ်သက်တာလည်းပြောတာဒီမှာဆိုရင်လည်းလုံးဝကိုယ့်ရဲ့ action ကိုဒါကြလုံးဝဒါသူဘာလုပ်နေလဲပေါ့နော်သူက run နေတာလားဒါမှမဟုတ်လည်းသူလမ်းလျှောက်နေတာလားဒါမှမဟုတ်လည်းသူကနေတာလားအဲ့ဒါမျိုးသိဖို့ဆိုရင်သူက sequence လေးကိုပါမှသိမှာပေါ့နော်အဲ့လိုမျိုးဒီ frame ပထမ step မှာတော့သူဒီလိုလုပ်နေဒီပြ second မှာတော့သူဒီလိုနေအဲ့လိုမျိုးပေါ့မြူတည်ပြီးတော့ဒါဒီလိုမျိုးလုပ်နေတာသူ running လုပ်နေပါလားအဲ့လိုမျိုးလေးပေါ့နော် sequential data လေးကိုပေးပြီးအဲ့လိုမျိုးလုပ်တဲ့ဟာမျိုး running လုပ်တဲ့ပုံစံမျိုး running လို့ပြောတဲ့ပုံစံမျိုးပေါ့နော်ဒီမှာဆိုရင် sequence ရဲ့အရေးပါပုံသူကနည်းနည်းဒီ data source ကိုကြည့်မယ်ဆိုပို့ပြီးတော့သိရမယ်ပေါ့နော်ဒီဟာနဲ့ပတ်သက်ပြီးလဲဆို question လေးတွေမေးကြရှိတာနောက်တစ်ခါဒီ name entity organization ပေါ့နော်အဲ့မှာဆိုရင်သူကဒီမှာတော့စာပိုက်တွေပေးရမယ်ဒီမှာဆို yesterday တို့ဘာလို့ဒါ name မဟုတ်ပေါ့နော်ဒီဒါကတော့ Harry Potter တို့ပဲရုပ်ရှင်ကြည့်လို့လူတွေသိမယ်ပေါ့နော်ဒီ Harry Potter တို့ဒီ harmony ကတော်တော်များဒါတွေက name တွေမှန်ပေါ့နော် name entity ဖြစ်တဲ့အတွက်ဒီ name ဟုတ်ရင်ငါနဲ့ recognize လုပ်မယ် name ဟုတ်ရင်မလုပ်ဒီမှာ yesterday က name ဟုတ်တာဖြစ်တဲ့အတွက်သူမလုပ်ဘူးဆိုတဲ့သဘောလေးကိုပြောသွားတယ်ပေါ့နော်ဒီဟာမျိုးကြလဲ sequence တွေနည်းနည်းတော့ပါမယ်သူကဒီ name entity ကိုသူဘာတော့တိတ်ပြီးမရှင်းပြတာတော့လဲစိတ်နားမလဲလို့ဒီမှာဘာကိုပြောချင်မှန်းပေါ့နော်ဒီဟာလေးနဲ့ပတ်သက်ပြီးလေ question တွေရှိတာနည်းနည်းနားလည်ကြတာသူဒီ sequential data အရေးပါပုံလေးပြောတာလေဘယ်လိုပြင်ကြလဲဆရာတွေမရှိဘူးဆိုတော့ကလည်းဆိုပဲနှစ်ပါးသွားကြအောင်ပဲနော်ဆရာတွေကိုတက်တော့ကိုတော့ message ပဲပို့သေးတယ် messenger မဖွင့်တာတော့လေပို့သေးလား x, y ဟေးဆရာတွေသတင်းဆရာတွေဗာသတင်းထုတ်တယ် messenger မှာတယောက်လောက်မနေ့ကလေကိုတက်တော့ကိုတော့ online လာတွေ့လားခဏလေးတော့လေ okay ဒီအခုနောက်ဗီဒီယိုတစ်ခုကကြာတော့ notation နဲ့ပတ်သက်တာပေါ့နော်ဒါက notation ဆိုတာစကားအတိုင်းပေါ့နော် terminology ကိုပြောမယ်ပေါ့နော်ဒီအဲ့လိုဆိုဒီ CN နဲ့ပတ်သက်တယ်သူကများပါတဲ့ဟာမျိုးလေးပေါ့နော်ခုနကဒီ strike တို့ pattern တို့ဒီ V1 kernel တို့အဲ့ဒါလေးလဲဆိုဒီ terminology တွေကြားဦးမှာရောလား CN မှာတော့လည်းဆိုတော့သူ့ရဲ့ဒီ RN မှာလည်းပေါ့နော်သူချွတ် terminology တွေရှိနေပေါ့နော်အဲ့ဒါလေးတစ်ချက်လို့ CN notation ဆိုတဲ့ကလုံးကအသုံးနှုန်းလေးတွေဘယ်လိုတွေပါအကုန်လုံးပေါ့နော်အဲ့ဒါလေးတစ်ချက်အကုန်လုံးပါလာမယ်ပေါ့နော်အဲ့နဲ့ပတ်သက်တစ်ချက်ကြည့်အောင်နော်အဲ့ဒါဆို online မတွေ့ဘူး online မတွေ့ဘူးနော် okay ဟုတ်ပြီ internet တွေမရှိကြဘူး okay ကဲပါကျေးဇူးပါမလေးLast video, you saw some of the wide range of applications to which you can apply sequence models. Let's start by defining a notation that we'll use to build up these sequence models. As a motivating example, let's say you want to build a sequence model to input a sentence like this: Harry Potter and Hermione Granger invented a new spell. And these are characters, by the way, from the Harry Potter sequence of novels by J.K. Rowling. And let's say you want a sequence model to automatically tell you where are the people's names in this sentence. So this is a problem called named entity recognition, and this is used by search engines, for example, to index all of, say, the last 24 hours news of all the people mentioned in the news articles so that they can index them appropriately. And name entity recognition systems can be used to find people's names, companies' names, times, locations, countries' names, currency names, and so on in different types of text. Now, given this input x, let's say that you want a model to output y that has one output per input word, and the target output, the desired y, tells you for each of the input words is that part of a person's name. And technically, this maybe isn't the best output representation
there are some more sophisticated output representations that tells you not just is a word part of a person's name, but tells you where are the start and ends of people's names in a sentence. You might want to know Harry Potter starts here and ends here, starts here and ends here. But for this motivating example, I'm just going to stick with this simpler output representation. Now, the input is a sequence of 9 words. So eventually, we're going to have 9 sets of features to represent these 9 words. And to index into the positions in the sequence, I'm going to use X and then superscript angle brackets 1, 2, 3, and so on, up to X angle bracket 9 to index into the different positions. I'm going to use XT with an index T to index into positions, in the middle of the sequence. And T implies that these are temporal sequences, although whether the sequence is a temporal one or not, I'm going to use the index T to index into the positions in the sequence. And similarly, for the output, we're going to refer to these outputs as Y angle bracket 1, 2, 3, and so on, up to Y9. Let's also use T subscript X to denote the length of the input sequence. So in this case, there are 9 words. So Tx is equal to 9, and we'll use Ty to denote the length of the output sequence. In this example, Tx is equal to Ty, but as saw in the last video, Tx and Ty can be different. So you will remember that in the notation we've been using, we've been writing X round brackets I to denote the I've training example. So to refer to the teeth element, or the teeth element in the sequence of training example I, we'll use this notation. And if Tx is the length of a sequence, then different examples in your training set can have different lengths. And so Txi will be the input sequence length for training example I. And similarly, Yit means the teeth element in the output sequence of the I training example, and Tyi will be the length of the output sequence in the I training example. So in this particular example, Txi is equal to 9, but if you had a different training example with a sentence of 15 words, then Txi would be equal to 15 for that different training example. Now that we're starting to work in NLP, or natural language processing, now this is our first serious foray into NLP, or natural language processing. And one of the things we'll need to decide is how to represent individual words in a sequence. So how do you represent a word like Harry, and what should X1 really be? Let's next talk about how we would represent individual words in a sentence. So to represent the words in a sentence, the first thing you do is come up with a vocabulary, sometimes also called a dictionary. And that means making a list of the words that you will use in your representation. So the first word in the vocabulary is A. That's the first word of the dictionary. The second word is Aaron. And then a little bit further down is the word and then eventually you get to the word Harry, then eventually the word Potter, and then all the way down to maybe the last word in the dictionary is Zulu. And so A would be word 1, Aaron is word 2, and in my dictionary, the word and appears in position or index 367. Harry appears in position 4075, Potter at position 6830, and Zulu, if the last word of the dictionary is maybe word 10,000. So in this example, I'm going to use a dictionary with size 10,000 words. This is quite small by modern NLP applications. For commercial applications, for reasonable sized commercial applications, dictionary sizes of 30 to 50,000 are more common, and 100,000 is not uncommon. And then some of the large internet companies will use dictionary sizes that are maybe 1 million words or even bigger than that. But you'll see a lot of commercial applications use dictionary sizes of maybe 30,000 or
maybe 50,000 words. But I'm going to use 10,000 for illustration since it's a nice round number. So if you have chosen a dictionary of 10,000 words, and one way to build this dictionary would be to look through your training sets and find the top 10,000 occurring words, or to look through some of the online dictionaries that tells you what are the most common 10,000 words in the English language, say. What you can do is then use one-hot representations to represent each of these words. For example, x1, which represents the word Harry, would be a vector with all zeros, except for a 1 in position 4075, because that was the position of Harry in the dictionary. And then x2 will be, again, similarly a vector of all zeros, except for 1 in position 6830, and then zeros everywhere else. The word and was represented as a position 367, so x3 would be a vector with zeros, a 1 in position 367, and then zeros everywhere else. And each of these would be a 10,000 dimensional vector if your vocabulary has 10,000 words. And this one, A, I guess, because A is the first word of the dictionary, then x7, which corresponds to the word A, that would be the vector 1. This is the first element of the dictionary, and then 0 everywhere else. So in this representation, xt, for each of the values of t in your sentence, will be a one-hot vector. One-hot because there's exactly 1 1 that's on and zeros everywhere else, and you would have 9 of them to represent the 9 words in this sentence. And the goal is, given this representation for x, to learn a mapping using a sequence model to the target output y. And we'll do this as a supervised learning problem when we're given labeled data with both x and y. And just one last detail, which we'll talk more about in a later video, is what if you encounter a word that is not in your vocabulary? Well, the answer is you create a new token or a new fake word called unknown word, which I'm to note as follows, angle brackets UNK, to represent words not in your vocabulary. We'll come more to talk more about this later. So to summarize, in this video, we described a notation for describing your training set for both x and y for sequence data. In the next video, let's start to describe a recurrent neural network for learning the mapping from x to y.ဟုတ်ပါပြီ In the last video, ဟုတ်ပါပြီဒါလေးပြန်ကြည့်အောင်နော်အဲ့ဒါဆိုအရင် complex ဟာလေးမသွားအောင်ကိုစောတို့ကိုတတ်မရှိဘူးဆိုတော့ဒီဟာလေးရဆရာတွေဦးစားခံရမယ့်ဟာပေါ့နော်ဒီမှာတော်တော်များများဒီဟာလေးကအရင်တော့ရှုပ်တဲ့ဟာမျိုးမဟုတ်ဘူးသူကအဓိကဒီမှာဘာပြောသွားလဲဆိုတဲ့ဟာလေးနော်မောင်လေးတယောက်နဲ့ကြံနေကြည့်ရနော်လက်စောက်ပေးတယ်သူတို့ပြီးအောင်သူအဓိက notation လေးအကြောင်းပြောသွားမယ်ပေါ့နော်ဒီမှာဆိုရင်ပထမဆုံးအဲ့ဒါဆိုပုံမှန်မြင်နေကြရဒီ pixel တွေ matrix တွေပဲမြင်နေဟုတ်တယ်ဟုတ် computer vision မှာဆိုရင်အဲ့ဆိုတွေ့တာဒါတော့ဟာ channel 3 channel ရှိတဲ့ data တွေပေါ့နော်လုံးဝသူတွေဆိုရင် pixel value ကလည်း0နဲ့255ဆိုတော့ဒါ number တွေဆိုတော့ပြဿနာမရှိဘူးသိတယ်ကိုက number တွေနဲ့ computer ကိုပေးလိုက်တာအရင်ခတ်တဲ့ဟာမျိုးမဟုတ်ဆိုတော့ပြဿနာမရှိဘူးအခုကကြတော့ဒီ sentence တွေဖြစ်တဲ့အတွက်ပေါ့နော် sentence တွေကိုသူတို့ဘယ်လိုမျိုး machine learning model ပေးမလဲsentence တွေတို့ကလေကိုက model တစ်ခုပေးတဲ့အခါမျိုးကြာရင်ပေါ့ကို train လုပ်တာပေးတဲ့အခါကြာရင် calculation လုပ်တဲ့အခါကြာရင် number တွေရဲ့ calculation ကများတယ်လေအဲ့လိုဆိုတော့ဒီ number ကနေပြီးတော့ဒီ stats ကနေပြီး number တွေဘယ်လိုပြောင်းတဲ့ဟာမျိုးလေးပေါ့နော်အဲ့ဒါလေးကိုသူဘယ်လိုလေးလုပ်သွားလဲဆိုတော့ကြာလဲဆိုနည်းရှင်းပြပြီးတော့ဒီ sentence ကိုဘယ်လို model ကိုသွားပေးမလဲဆိုတဲ့ question ကမေးကိုရှိလာပြီကွာဒီမှာဆိုရင်ဟုတ်တယ်ဟုတ်ဒီ NLP ဆိုတာဒီကိုရဲ့ဒီ test တို့ test ဆိုလည်းခုလို့ထားအောင်နော်တခြားတွေမစဉ်းစားပဲနဲ့ဒီ test လို့ဒီစာကြောင်းတစ်ကြောင်းကိုဒီကိုယ့်ရဲ့ training model ကိုဘယ်လိုပေးသိမလဲပေါ့ဒီစာကြောင်းပေးပြီးတော့ဒီအဖြေကဒီစာကြောင်းတွေဒီအဖြေကတော့ဒါဖြစ်ပါတယ် x နဲ့ y နဲ့ mapping ပုံစံမျိုးလို့ပေးပါရောလားဟုတ်တယ်ဟုတ် machine learning process တော်များဒီကသူက supervised learning လို့လည်းပြောတာဖြစ်တဲ့အတွက်သူမှာ input ရှိမယ် input နဲ့ map လုပ်ထားတဲ့ output လည်းသူပေးတာမျိုးပေါ့နော် feature လည်းပေးမယ် label လည်းပေးတာမျိုးနှစ်ခုလုံးသူပေးတာမျိုးဆိုတဲ့ဒါလေးသူပြောသွားတယ်
ဒီမှာဆိုရင် illustrate import ကကြတော့ဒီ sentence ပေါ့နော် Harry Potter နဲ့ Harmony อ่ะပေါ့နော် newspaper ကို email လုပ်ခဲ့တယ်ဆိုတဲ့ဟာလေးကလည်းဆို sentence အဲ့ဒါနဲ့ပတ်သက်သူအဖြေမှန်ကိုလည်းတစ်ခုသူပေးတာမျိုးသဘောလေးပေါ့နော်ဒီမှာဆို1 တော့ဟုတ်ပြီဒီမှာဒီ sentence မှာကြည့်မယ်ဆိုရင်သူက name entity ဆိုတဲ့စကားလုံးသူသုံးသွားပါတော့အဲ့ဒါဆို name entity ဆိုတာဘာလဲပေါ့နော်ခုနကသူပြောသွားတယ်ဒီမှာ name entity ဆိုတာလူတွေရဲ့ name ကဒီ sentence ခုမှာဒီဟာတွေကတော့ဒီဟာကလူတွေရဲ့နာမည်ဖြစ်ပါတယ်ဒီဟာတွေကလူတွေနာမည်တော့မဟုတ်ပေါ့နော်အဲ့ဒါမျိုးတွေ recognize ဆိုတဲ့ဟာမျိုးတော့တစ်ချက်အိတ်ပဲပေးထားတယ်ပေါ့နော်ဒီမှာဆိုရင်ဒါလူနာမည်ပေါ့နော်ဒါပေမဲ့သူက name entity ဖြစ်တဲ့အတွက်လူနာမည်ရေးပဲလားဆိုတော့မဟုတ်ပြန်ဘူးနော်တကယ်လို့ကွာဒီနိုင်ငံတွေလဲကွာဒီနိုင်ငံတွေအတွက်ကွာလုပ်ချင်တယ်လုပ်မှာပဲလေလို့ဆိုတော့နိုင်ငံတွေဒီ country mention လုပ်တဲ့ပုံစံမျိုးတွေသူပြောသွားတယ်သူ example ပေးသွားတဲ့ application ကိုကွာသိထားကြည့်မယ်ဆိုရင်ဒီ search Google search မှာ equality ရဲ့နာမည်ရှာလိုက်ရင်ပေါ့နော်အဲ့ရှာတဲ့လူရဲ့နာမည်နဲ့ပတ်သက်တဲ့သူ့ရဲ့ဒီ article တွေအကုန်လုံးတက်လာတဲ့ပုံစံမျိုးပေါ့ဒီဟာဆိုရင်သူကပြောချင်တာဒီ name entity တွေကိုသူသုံးထားရတယ်ဆိုတဲ့သဘောလေးပေါ့နော်ဒီလူနဲ့ဆိုင်တဲ့ဟာအားလုံးနဲ့ပတ်သက်တဲ့ဟာအားလုံးကပေါ်တင်လာပေးပုံစံမျိုးသူလောက်ထားတဲ့ပုံစံမျိုးလို့နော်ဒီ indexing စနေရာမှာတုံးထားတယ်သူကဒီမှာလည်းအဲ့ဒီပဲရဆိုသူပြရမှာ newspaper တွေအကြောင်းလည်းသူပြောသွားတယ်ပေါ့နည်းနည်းနောက်တစ်ခါကျဒီ company name တွေပေါ့နော်ဆိုတော့ဒီသူတို့ company name အရင် famous တဲ့နာမည် name လို့ပြောတာဖြစ်တယ် name ကလူနာမည်လည်းဖြစ်နိုင်တယ်လို့ company နာမည်လည်းဖြစ်နိုင်တယ်လို့ currency လည်းဖြစ်နိုင်တယ်လို့ပေါ့နော်အများကြီးပြရတယ်ပေါ့နော်အမျိုးမျိုးအဲ့လိုမျိုး example တွေအများကြီးရှိနိုင်တယ်ပေါ့နော် country ဒီ country နဲ့ပတ်သက်တာကိုလုံးဝလုပ်လိုက်ရင်လည်းဒီ country နဲ့ဆိုင်တဲ့ဟာအကုန်လုံး print out လုပ်လိုက်တဲ့ဟာမျိုးတွေကိုပြောချင်တယ် example application တွေနေလည်းသူပြောသွားတယ်ဒီမှာဟိုဒါကတော့ဟုတ်ပါပြီဒါကတော့အသုံးချတဲ့နေရာလေးသူပြောသွားတယ်ပေါ့နော်အဲ့တော့ဒီ send အသေးဆုံး example လေးတစ်ခုနဲ့လေးဆိုတော့သွားပြီးတော့ click ကြည့်သွားထိဆိုတဲ့သဘောလေးပေါ့ဒီမှာ Harry Potter နဲ့ Harmony ဒီမှာလည်းသူတို့ကဒီ sentence မှာဆိုလည်းသူက intention ကကြတော့လူနာမည်တွေကဒီလူမှန်နေဖြစ်တယ်ဆိုတဲ့အကြောင်းကွာမော်လေးကိုပေးမယ်ပေါ့နော်ဒီမှာဆိုရင်သူကဒီ Harry Potter က1 လေးပေးထားတယ်ဒီက N ကကြတော့ entity မဟုတ်တာဖြစ်တဲ့အတွက်0ပေးထားတယ်ဒီနှစ်ခုကလည်းနာမည်ဖြစ်တဲ့အတွက်1ပေးထားတယ်ပေါ့နော်ဒီ invented တွေပါဒါကြတော့ဒါမှ entity တစ်ခုမှမပါဘူးလေ name entity မဟုတ်တာဖြစ်တဲ့အကလုံး0ပေါ့နော်ဒီဟာအတွက် input လေးဒီဟာအတွက် output လေးပေါ့နော်ဟုတ်ပြီဒီ input မှာဆိုရင်အဲ့လိုဆိုဒီသူရဲ့ဒီ notation တွေကိုကြည့်မယ်ဆိုရင်ဒါ first စကားလုံးပေါ့နော်ဒုတိယစကားလုံးသူကဒီမှာဒီပေါ်မှာဒီဟာပါ diamond shape လို့ပုံစံမျိုးသူပြောသွားတယ်ပေါ့နော်ဒီ notation တွေဒါလေးသတိထားပြီးတော့ဒီ diamond shape ဟာလေးလည်းပါတယ်ဆိုတဲ့အကြောင်းလေးပေါ့ဒီမှာဆိုဒီစကားလုံးလေးကဒါ number 1 position မှာရှိတယ် sequence လေးနဲ့သွားတယ်ဆိုတဲ့သဘောလေးပေါ့နော်ဒီ t ဆိုတဲ့စကားလုံးက temporal ပေါ့နော် temporal ဆိုတာ time လေးနည်းနည်းပါတဲ့ပုံစံမျိုးပေါ့နော်တစ် step ပိုင်းဒီ second ပြီးရင်ဒီ second အဲ့လိုမျိုးလား temporal ဆိုတဲ့စကားလုံးတိုင်းသွားတဲ့သဘောလေးပေါ့နော်ဒီမှာဆိုရင် Harry Potter position 1မှာရှိတဲ့ပုံစံမျိုးပေါ့ဒီမျိုးလေးသွားတဲ့ပုံစံမျိုးလေးပေါ့နော်ဒီမှာဆိုသူ့မှာဆို9ရှိရပေါ့နော်ဒီ t 8ဆိုပြီးပြောကြတယ် temporal ကိုသူပြောသွားတယ်ပေါ့နော်ဒီမှာဆို8က input ရဲ့ temporal length ကဘယ်လောက်ရှိလဲဆိုတော့စကားလုံး9ခုရှိပါတယ်ဆိုတဲ့အကြောင်းသူပြောသွားတယ်ပေါ့နော်ဒါတစ်ချက်ဒါလေးသူကဒီစကားလုံးလေးသူ introduce ပေးတာဒီ x ဆိုတာ input ပြောတာဖြစ်တယ် y ဆိုတာ output ကိုဒီဆိုဒီ national နဲ့အသုံးလုံးတော့ပြောမယ်ဆိုပေါ့နော် x ဆိုတာကကြတော့သူက feature တွေလို့ပြောတယ်ပေါ့နော် input တွေပြောလို့ရတယ် y ဆိုတာကကြတော့ label ကိုပြောရတဲ့သဘောလေးပေါ့နော်အဲ့ဒါမျိုးလေးတစ်ချက်ပြီးတော့ဒီ1တို့2တို့3တို့ကကြဒီကိုယ့်ရဲ့ဒီ input မှာရှိတဲ့သူ့ရဲ့ဒီ position လေးပေါ့နော်ဒီ sequence ဖြစ်တဲ့အတွက်သူ sequence လေးသွားမှာလေဟုတ်တယ်ဟုတ်အဲ့လိုဆိုဒီသူ့ရဲ့ position လေးကဘယ်လိုဖြစ်တယ်ဆိုတဲ့အကြောင်းပြောဒီ3ခုပေါ့နော်ဒါက3ချက်3 notation ရှိနေပြီနောက်တစ်ခုကဒီတီဆိုတဲ့စကားလုံးကခုနကဒီလက်လေးကိုပြောတဲ့စကားလုံးလေးပေါ့နော်အဲ့ဒီတစ်ချက်သိစေချင်တယ်ဒီမှာနဲ့ပတ်သက်ပြီးတော့နည်းနည်းလေးဆိုမေးကြရှိလားဒီ notation နဲ့ပတ်သက်ပြီးတော့လေနည်းနည်းရှုပ်ကြရှိလားအဆင်ပြေကြဒီ notation ကလေဘယ်လိုမြင်လဲအဆင်ပြေပြီပြောပါတော့ပြေလည်းပြန်ပြောကြပါလို့နော်ပြေပါတယ်ဟုတ်ပါပြီနောက်တစ်ခုကအဲ့လိုစဉ်းစားကြရှိတယ်ပေါ့နော်ဒါက position ကတော့ပြီးသွားပြီ position ကပြီးသွားနောက်တစ်ခုကလည်းခုနစဉ်းစားမိပါဒီဟာကိုကြည့်နေတော့နော်ဒီဟာလေအဲ့လို machine learning model ဘယ်လိုဖြစ် number နဲ့ဘယ်လိုပြောင်းသွားမလဲဟုတ်တယ်ဟုတ်ဒီကတော့စာတော့ဟုတ်ပါပြီစာတွေကိုသွားပြီးတော့ကိုစာတွေနဲ့ကိုလုပ်လို့ရမှာမဟုတ်လေဟုတ်တယ်ဟုတ်ကိုကပေါင်းလို့မြောက်စားလို့ရှင်အောင်မှသိမှာလို့ဆိုဒီ machine learning အဓိကကသူကformula တင်ချ formula တွေသုံးပြီးတော့ထွက်တက်မယ်တင်ချ formula တွက်တယ်ဆိုတာ number တွေနဲ့ပဲတွက်လို့ရမှာလေအဲ့လိုဆိုတော့ဒီ test ကနေပြီးတော့ number တွေဘယ်လိုပြောင်းသွားမလဲဒီမှာဆိုရင်သူကအဲ့လိုမျိုးပြောင်းဖို့ဆိုရင်တဲ့ဒီ NLP မှာဘာကိုသုံးလဲဆိုတာ vocabulary မဟုတ်ရင် dictionary ဆိုပြီးအဲ့ဒါမျိုးသုံးပါတယ်ဆိုပြီးသူပြောသွားတယ်ပေါ့နော်ဒီဟာလေးကပြောင်းနေကြည့်ဆိုရင်ဒီဟာပထမဆုံးလုံးဝမတွေးမိရလို့ဆိုတော့သူက machine learning ပတ်သက်တစ်ခါမှမသိရလို့ဆိုရင်တော်တော်များခေါင်းရှုပ်လိုက်မယ်ဆိုတော့ machine learning model လို့ဆိုပေးတဲ့ခါကျရင် input တွေတော်တော်များများကပုံပြီးတော့ pre process လုပ်ပြီးတော့မှဒါလေး model ကိုပေးလို့ရမယ်ပေါ့နော်ဒီမှာဆိုရင်သူက test ကိုသူက pre process လုပ်ရတဲ့သဘောလေးပေါ့နော်ပထမဆုံးဒီ input က okay ဟုတ်ပြီအဲ့ဒီမှာခုလိုစကားလုံး9
6ခုရှိတယ်အဲ့ဒီ6ခုအဲ့ဆိုဒီလိုမျိုး number တွေပေါ့နော် numerical data ပြောင်းဘယ်လိုပြောင်းမလဲဒီမှာဆိုရင် तू ကအဲ့လိုမျိုးဒီလိုမျိုး data တွေ तू က one hot encoding ဆိုတဲ့စကားလုံးလေးကို तू သုံးသွားတယ်ပေါ့နော်အဲ့ဆိုဒီ intro to machine learning course ကိုတက်ဖို့လို့ဆိုတော့ကိုတက်တော့ရှင်းပြဖို့မယ် one hot encoding ဆိုတာပါလဲပေါ့နော် तू ကဒီမှာဆိုတော့ dictionary ဆိုတဲ့စကားလုံး तू ကအဲ့ဆို dictionary က machine learning မှာစဉ်းစားပဲအတိုင်းပုံမှန် dictionary တစ်ခုစဉ်းစားမယ်ဆိုစာအုပ်တအုပ်ပဲလေဟုတ်တယ်ဟုတ်စာအုပ်တအုပ်မှာ तू က sequence လေးရှိရယ် A ကတော့ A ကနေပြီး Z အထိကို तू ဆင်ထားတဲ့စကားလုံးလေးတွေရှိတယ်အဲ့တိုင်းသွားတဲ့ပုံစံမျိုးပေါ့ဒီမှာဆိုရင် A ကနေပြီး A B C D E F G H ကနေပြီးအဲ့လိုမျိုးလုံးဝပေါ့နော်ဒီ alphabetically order လောက်ထားတဲ့ဟာလေး vocabulary list တစ်ခုလေးကို ပထမဆုံး generate လုပ်ထားရတယ်ပေါ့နော်ဒီဟာကကြတော့ဒီကို model ကို professor လုပ်တဲ့မလုပ်ခင်မှာဒီဟာအရင်ဆုံး generate လုပ်ပြီးတော့မှဒါလည်းဒီ number ကနေဒီ sentence ကနေ number တွေပေါ့နော် one hot encoding ကိုသုံးပြီးတော့ပြောင်းလို့ရမယ်ဆိုတဲ့အကြောင်းလေးသူပြောသွားတယ်ဒီမှာဆိုတော့သူက sample အနေနဲ့အဲ့လိုဆိုကိုဒီစကားလုံး1000ပေါ့နော်1000ဟုတ်တယ်နော်1000ရှိတဲ့စကားလုံးသူက vocabulary သူ reference ထားလိုက်တဲ့သဘောပေါ့နော် okay ဒီ sentence ကိုငါမြင်နေဆိုရင်ငါဒီ sentence တွေကိုငါဘယ်လို one hot encoding လုပ်မလဲ one hot လုပ်တဲ့ encoding ကဘာကိုပြောချင်အတမ်းပြောရမယ်ဆိုတော့နော်ဒီမှာလည်းဆိုမှ dictionary 1000ရှိပါပဲလားဟုတ်တယ်ဟုတ်ဒီ1000ထဲမှာဒီစကားလုံးကတစ်နေရာမှာပဲပေါ်မှာလေဟုတ်တယ်1000လုံးမှာသူက Harry Potter ဆို Harry Potter နဲ့ပတ်သက်တာတစ်နေရာတစ်လုံးပဲပေါ်မှာ Potter နဲ့ပတ်သက်တာတစ်လုံးပဲပေါ်မှာ Anne နဲ့ပတ်သက်တာတစ်နေရာပဲပေါ်မှာပေါ့နော်အဲ့လိုဆိုတော့အဲ့ဒီတစ်နေရာပေါ်တဲ့နေရာကိုဒါလည်းဆို1ပေးပြီးတော့ the rest of the နေရာပေါ့တခြားနေရာတွေကိုလည်းဆိုတာ0ပေးတဲ့သဘောကိုပြောချင်တာဒါ1 hot encoding သဘောတရားပေါ့နော်အခုလည်းဆို LSC မှာ1000 vocabulary 1000ဆိုတာရှိတာဖြစ်တဲ့အတွက်ဒီစကားလုံးတစ်လုံးလုံးစီတိုင်းမှာသူ့မှာလုံးဝဒီဟာလေးကဒါပြဿနာ better ပေါ့နော် better column better လေးပေါ့နော်အဲ့လိုမျိုးပြောချင်တာ column better လေးလုံးဝအဲ့လိုမျိုးတစ်ခုစီတနေရာစီမှာသူအဲ့လိုမျိုးပြောင်းလိုက်တယ်ဆိုတဲ့သဘောလေးသူပြောသွားတယ်ပေါ့နော်ဒီမှာဆိုရင်ဒီဟာလေးက test ကနေပဲဘယ်လိုဖြစ်လို့အဲ့လိုဆိုဒီ numerical data ဘယ်လိုပြောင်းလိုက်တယ်ပေါ့နော်သူ one hot encoding ကိုသုံးပြီးတော့ပြောင်းလိုက်ပါတယ်ဆိုတဲ့အကြောင်းလေးပေါ့နော်အဲ့ဒါလေးတစ်ချက် message တင်တယ်ပေါ့နော်ဒီမှာဆိုရင်နောက်တစ်ခုကဒီ तू ကဒီ data site ကိုတစ်ချက်သူပြောသွားတယ်ပေါ့နော်အခုလို့ဆိုဒီ1000ဆိုတာများတာဆိုတာမများဘူးပေါ့နော်တကယ် commercial application တွေသုံးနေတယ်တကယ်ကိုကလည်း NLP နဲ့ပတ်သက်တာတေးချာပေါ့နော် commercially လုံးဝသူများတွေရောင်းနေတဲ့ဟာမျိုးပေါ့ develop နေရမျိုးဆိုရင်ဒီ dictionary site ကအရင်ကြီးတယ်ပေါ့နော်တချို့လုံးဝ tag ကောင်မျိုးဆိုတော့1 million 2 million site တောင်ရှိတယ်သူပြောပါရလားဟုတ်တယ်ဟုတ်ဒီအခုကဒီ English language မှာသူ့ရဲ့ vocabulary ကတော်တော်လေးများမှာပေါ့နော်အဲ့လိုဆိုတော့တချို့အဲ့ဒါတွေဒီလို data တွေကအခု vocabulary list တွေလောက်တာတွေပါတယ်တော်တော်များဒါတွေက free မဟုတ်ဘူးပေါ့နော်အဲ့လိုဆိုတော့ဒီ NLP နဲ့နည်းနည်းပတ်သက်ပြီးတော့ like မြန်မာဆိုရင်လည်းအဲ့ဒါလေး like လုပ်ဖို့လိုတယ်ပေါ့နော်အဲ့လိုမျိုး hate speech တွေပါလိုက်ပြီးတော့လုပ်ရမယ်ဆိုရင်အဲ့တော့ဒီ vocabulary list ကိုအရင်ဆုံး create လုပ်ဖို့လိုအပ်တယ်ပေါ့နော်အဲ့လိုပုံစံမျိုးလေးလည်းလောက်နားလည်လိုက်တယ်တခြားလူတွေရောဘယ်လိုမြင်လဲဒီဟာလေးကိုနည်းနည်းစိတ်ထဲမှာတချို့ချုပ်နေတာလေးရှိလားပြောကြည့်ပါအောင်ဘယ်လိုမြင်ကြလဲအတန်းလေးလောက်ကြပါလို့ရှုပ်သေးပါဦးဗျာရှင်းလားနည်းနည်းလေးလုံးဝအရင်ကမသိတဲ့ဟာလေးတစ်ချက်သိလိုက်အဲ့ဒါဆိုတော့တော်တော်လေးဒီ vocabulary ကြောင်းလို့ရှင်းအောင်အဲ့လိုလုပ်လိုက်ပါလားဆိုသိတယ်ဒါပေမဲ့သူဘယ်လိုလုပ်လိုက်တဲ့ method တော့လဲဆိုတော့ဒီ machine learning နည်းလာနေအတွက်တော့အရင်တော့မရှုပ်ဘူးပေါ့နော် one hot encoding လည်းတော်တော်များနားလည်ကြတယ်ဟုတ်ဒီ one hot encoding လည်းခဏတော့ထိပြီးတော့เนาะဒီခုနကတခြားဒီ intro to ML course မှာလည်းနည်းနည်းပြောအရင် course တွေမှာလည်းနည်းနည်းလေးပြောသွားကြတယ် one hot encoding နဲ့ပတ်သက်ပြီးတော့လေမချက်ကြီးပြောပါမှအဆင်ပြေလားအဲ့ဒါလေးကိုအဆင်ပြေရရှင်းပြောရှင်းနားလေးဟာတိတ်မပြေဘူးပါလေဘယ်နေရာလေးမနေပါပြေသွားဒီခါလေးကမပြောအဲ့နာဘယ်နေရာ I နဲ့ T နဲ့လေအာဟာအဲ့ရစား I နဲ့ T နဲ့မဟုတ် I နဲ့ G စကလုံးလည်းမတွေ့ဘူး I နဲ့ T ကိုပြောချင်တာအော် okay ဟို I လေးကဘာကိုပြောချင်လဲသဘောပေါက်အဲ့ဆိုဒီ I ဆိုတဲ့စကလုံးအမှန်ဆိုရင် machine learning မှာသူက input တွေကိုလည်းဆိုတာ training မှာကွာ input တွေကိုအများကြီးပေးမှာလေဟုတ်တယ်ဟုတ် sample 1 sample 2 sample 3အဲ့လိုမျိုးပေးမှာဟုတ်တယ်ဟုတ် sample example လေးတွေပေးကြမှာလေ input သူကအခုပုံမှန်အခုတခြားအနေနဲ့မြင်လိုက်မယ်ဆိုရင်ဒါ12တကြောင်ကဒါသူ့မှာ input 1အနေနဲ့မြင်လိုက်တာသိလားဒီကတော့12တကြောင်နောက်12 2အတွက်ဆိုရင်ဒီ I က2ဖြစ်သွားမယ်နောက်ဒီဟာလေးက12တကြောင်ပေါ့နော်12တကြောင်နောက် input ကလည်း12တကြောင်အဲ့လိုမျိုးတစ်ခုပြင်တာဒီသူ့ရဲ့ example ကိုပြောချင်တာ machine learning မှာအမ example ဆိုတဲ့စကားလုံးလေးသိလား input တွေကွာ input 1 input 2 input 3 input အများကြီးရှိပါတယ်လားဟုတ်တယ်ဟုတ်အဲ့ဒီမှာကွာ m ဆိုတဲ့စကားလုံးလေးရှိတယ် I ဆိုတဲ့စကားလုံးလေးရှိတယ်ဟုတ်တယ်ဟုတ် I ဆိုတာ individual example ကိုခေါ်တာ m ဆိုတော့သူ့မှာလုံးဝ training example တွေအများကြီးအဲ့လိုဆိုမျိုး model ကိုပြမှာလေတစ်ခုလေးပြမှာဟုတ်တယ်ဟုတ်မဟုတ်အဲ့လိုဆိုတော့ဒီတစ်ခုကတော့ဒါကတော့ okay ဒါကတော့ဒီ example 1အတွက်သူ့ရဲ့ information I ဆို I 1ပေါ့နော်ဒီကကျတော့ I က2ဆိုတော့ဒါ example 2ရဲ့သူ့ရဲ့ model ကိုပေးမဲ့ high information I က3ဆိုတော့ဒါက3ရဲ့ information ကိုမှရှိတဲ့ data အခုလည်း data စုလာတယ်ဆိုပါတော့အဲ့လို data စုတာ column ကိုဒီ exact sheet အနေနဲ့မျက်စိမြင်လိုက် exact sheet row 1နဲ့ row 1000လောက်ထိလဲဆိုစုထားတယ်ဒါတည်း electrical input data တွေပဲဟုတ်တယ်ဟုတ်ဒီ I က1ဖြစ်မယ်2ဖြစ်မယ်3ဖြစ်မယ်4ဖြစ်မယ်အဲ့ဒါတွေက I အဲ့ဒီဟာကိုပြောချင် row 1 row 2 row 3အဲ့လိုပုံစံမျိုးတွေပြောချင်တာ data တွေအဲ့လိုမျိုးသူကတစ်ခုစီခွဲထားတဲ့ပုံစံမျိုး input example တစ်ခုပြောတဲ့ပုံစံမျိုးလေးနဲ့ရှင်းလာတာမှာဟုတ်ရှင်းနေဟုတ်ပြီတခြားလူတွေ question တွေရှိမေးပါလို့ဟုတ်တယ်
အဲ့လဲဆိုကိုတက်တော့ကိုတက်တော့မကြွအောင်ပေါ့နော်ဒါပေမဲ့တက်နိုင်လုံးကြိုးစားပေးပါမယ်ရှင်နေကြညီမလေးရင်တို့ညီမလေးတို့အဆင်ပြေညီမလေးမီဆိုမတွေ့ဘူးဒီနေ့တော်တော်ရမလာကြဘူးပဲဟုတ်သူ join ရတယ်ရထင်တယ် ရှင်းတာလည်းနားလေးပါတယ် အဲ့လဲလာကိုလုံးဝ confidence မရှိဘူးပြောတာပြောနေတာသိရမလားငါချင်းကနားလဲရမလားလို့ပေါ့နော်ဆရာတွေတော့ခေါင်းမယ်ဆရာတွေတော့ခွင့်မတိုင်ပဲနဲ့ပြက်ကြတယ်ပေါ့နော်ဆရာတွေတော့အကြောင်းကြားပဲနဲ့ပြက်တယ်သူတို့အားကိုးတာသူတို့အကြောင်းကြားပဲပြက်တယ်ပေါ့နော်သူတို့မိဖြစ်နေတယ်ရန်ကုန်ဘက်မှာမိဖြစ်နေရန်ကုန်မှာမပြက်ဘူးလား ကိုတက်ကစနေပြီလားလှမ်းမေးထားတယ် ဟာရိုက်လိုက်လို့စနေပြီလားသူအချိန်တိတဲ့ဟာကိုလေစနေပြီလားသူမအားလို့ထင်တယ်ပြီးတော့မှဒီနေ့လည်းဒီမှာပဲရအောင်ဆရာတွေခဏအဲ့ဒါဆိုအရန်ကောင်းမစားသေးဘူးနည်းနည်းပေါ့ပါလေးပါသူသိတယ် ပြောထားလား ပြက် ဒီနေ့စမယ်လို့ပြောထား ဟာပြောထားတယ်လေ ဘယ်နားမယ်ဆို ဒီဘက်နားမယ်လို့ပြောလိုက်လို့လား ပြောတက်ကပဲလေကျွန်တော်ပြောတယ်လိုက်လား နားကြားလိုက်တာ ဟာလားဒီအဲ့ဒါနားလိုက်ကောင်းထားလိုက်ပါဒီနေ့လည်းတော့ပေါ့ပဲသွားတယ်အနည်းဆုံးတော့ပေါ့အနည်းဆုံးဒီ MLB နဲ့ပတ်သက်တာတော့ဒါလေးပါလား recurrent နဲ့သွားသေးဘူး recurrent ကကြတော့နည်းနည်းသူက architecture ဖြစ်သွားတယ်အခုကျတော့ import အကြောင်းပြောနေကြတယ်ပေါ့နော်ဒီမှာ import data ဘယ်လိုမျိုးလဲအဲ့ဆိုအရင်တော့ဆို computer base မှာဆိုရင်လည်းဆိုတာဒီ page value data import ဟုတ်တယ်ဟုတ်အခုချိန်မှာ text ကကြတော့ text data import တစ်မျိုးဖြစ်နေတဲ့မျက်စိမှာရောင်ဝါမဖြစ်အောင်ပေါ့နော်အဲ့ import ကပါလဲဆိုတဲ့အကြောင်းနည်းနည်းမျက်စိမြင်လာမယ်အခုဒီနေ့အချင်းထုတ်အနေနဲ့ပေါ့နော်ခုနကလည်းဆိုဒီ sequential data တွေမှာဘယ်ဟာတွေတုံးသွားဘယ်ဟာတွေအဓိကတုံးပြီးတော့လိုက်လေ့လာရမလဲသိရမလားဒီပထမဆုံးသူပြောသွားတဲ့ဟာလေးဒီဟာလေးကိုအုံနောက်လေးသိသိကျင်တယ်ဒီဟာလေးပေါ့နော်ဒီနေ့ lesson မှာပေါ့သူကအဲ့ဆိုဒီ sequential model တွေကိုတုံးပြီးတော့ဒီလိုမျိုးဟာတွေကိုလည်းလုပ်ဖို့ရှိတယ်အကြောင်းလေးပေါ့နော်အလုံးလေးရောက်နေကျင်တယ်ဒါတစ်ချက်နောက်တစ်ခါကျတော့အဲ့လိုမျိုးဒီခုနကအဲ့လိုမျိုးသူက Isabel နဲ့ဒီ name entity ပတ်ကိုသူကအစားဆုံးတစ်ခုပေးတယ်ပေါ့နော်ဒီ name entity နဲ့ပတ်သက်ရင်တော့သူဘယ်လိုမျိုးလေးဒီလိုမျိုး numerical ပုံစံမျိုးပြောင်းသွားတယ်အဲ့ဒါလေးနဲ့ချက်ပေါ့နော်ပြီးတော့နောက်က one hot encoding one hot encoding ဘာလဲလို့မသိဘူးဆိုရင်အဲ့ဒီဟာလေးတစ်ချက်ကြည့်စေချင်ပါတယ်လို့ပြန်ပြီးတော့နော် okay အစင်နေကြလားအဲ့ဆိုဒီနေ့10 minutes ကျော်တော့ပဲ10 minutes ကျော်ပဲစာလုပ်ရအောင်ပေါ့နော်အဲ့လိုဆိုတော့ recording ကိုလည်း stop လုပ်လိုက်ပါမယ်လို့အားလုံးလည်းကျေးဇူးတင်ပါတယ်လို့ကိုနိုင်ပါလို့